အရေးချင်းမီတဲ့ခေါင်းဆောင်ဟုတ်သလားမဟုတ်သလားစစ်ဆေးနိုင်တဲ့ရလက်လေးမျိုးကျွန်တော်ဒီအကြောင်းလေးကိုမျှဝေချင်တယ်အဲ့တော့ဟလာကို့အတွက်ပဲပြောပြောဒါမှမဟုတ်လို့ရှိရင်ကို့ရဲ့ဒီဘယ်လိုပြောမလဲလုပ်ဖို့ကင်ဘတ်တွေဒါမှမဟုတ်ဝန်ထမ်းတွေဟလာဒီသူတို့အတွက်ပဲပြောပြောကို့ပေါ်ကလူကြီးကိုတော့သွားပြီးစစ်ဆေးဖို့မလိုပါဘူးအဲ့တော့အရေးကြီးတာကတော့လုပ်ငန်းရှင်တွေနဲ့ဆိုလို့ရှိရင်ကို့လောက်အောင်မှာကို manager ခန့်ထားတယ်ဆိုလို့ရှိရင်အဲ့ manager ကဒီဟလာဒီ leadership ability သူ့မှာတကယ်ရှိသလားမရှိသလားဒါမျိုးတိုင်းတာလို့ရတယ်ဒါမှမဟုတ်လို့ရှိရင်လည်းကို့တိုင်းတာလို့ရတယ်ကို့ team leader တယောက်ဒါမှမဟုတ်လို့ရှိရင်လုပ်ငန်းရှင်တယောက် manager ပြောတယ်ဆိုလို့ရှိရင်ငါရဲ့ leadership performance ကကောင်းသလားမကောင်းသလားဆိုတာဘယ်ချက်နဲ့တိုင်းလဲဒီ၄ချက်နဲ့တိုင်းလို့ရနံပါတ်၁ချက်နံပါတ်၁ချက်ကဘာလို့ဆိုလို့ရှိရင်ရောင်းအားနဲ့အမြတ်တက်သလားမတက်ဘူးလားပေါ့နော်ရောင်းအားနဲ့အမြတ်တက်သလားမတက်ဘူးလားအဲ့တော့ကိုက leader ရေလို့ဖြစ်နေတယ်ကိုက branch manager ဖြစ်နေတယ်ကိုက director အနေနဲ့ဖြစ်နေတယ်အဲ့တော့အဲ့ဒီဖွဲ့စည်းမှာကိုလုပ်နေတယ်ဆိုလို့ရှိရင်အဲ့ဒီဖွဲ့စည်းကရောင်းအားနဲ့အမြတ်တက်ဖို့ကိုယ်မှတာဝန်ရှိတယ်အထူးသဖြင့်ကိုက operation တို့ sales တို့ marketing တို့ဒီလို department တွေမှာဆိုရင်ကိုလောင်းတာဝန်ရှိတယ်အဲ့တော့အဲ့ခါကျတော့ကိုရှိနေတဲ့အတွက်ကြောင့်ရောင်းအားတက်နေရမှာအဲ့တော့ကိုရှိတဲ့အတွက်ကြောင့်ရောင်းအားလည်းမတက်ဘူးဒါမှမဟုတ်လို့ရှိရင်အမြတ်လည်းတက်မလာဘူးဆိုလို့ရှိရင်အဲ့ဒါအလကားပြောအထူးသဖြင့်လုပ်ငန်းရှင်တွေကြောင်အမတောအမျက်မတောဆိုလို့ရှိရင်အဲ့ဒါကိုယ့်ရဲ့ leadership ကိုပြန်ပြီးတော့အသုံးသက်ဖို့အချိန်ရောက်တာအဲ့တော့ပြီးရင်နံပါတ်1ကတော့ဘာလို့လို့ရှိရင်ငွေကြေးလည်ပတ်မှုကောင်းလားမကောင်းလားပေါ့ဒီနေ့ပြောတာ cash flow ရယ်အဲ့တော့တစ်ခါကြရင်ကျွန်တော်တို့ကကြောင်အားလည်းကောင်းတယ်အမျက်ကလည်းဒီပါလေတက်တယ်ဒါပမာပတ်တက်နေလို့စင်းပေါ်မှာတက်နေအကျွေးတွေကြတဲ့ခါကျတော့ဒီပါလေ cash flow ကမရဘူးကိုတောင်းအောင်မဲ့နေရာတွေကပြန်မရဘူးကိုကဒီအကျွေးတွေနဲ့ဆွရောင်းထားတယ်ဒီဘက်ကကြတော့လေကိုပေးရမယ့်ဘက်ကကြတော့ကိုကဒီပါလေငြင်းပေးရမယ့်အနေထားမျိုးဖြစ်နေတယ်ဒါမျိုးတွေမှာကို cash flow ကမကောင်းတော့ဘူးငွေကြေးမလည်ပတ်ဘူးဆိုလုပ်ငန်းတွေကဒီ bankrupt ဖြစ်သွားနေတယ်ပြတ်သွားနိုင်တာเนาะအဲ့ခါကျတော့ကိုယ့်ရဲ့ခေါင်းဆောင်မှုရေချင်းကောင်းသလားမကောင်းသလားဆိုတာကငွေကြေးလည်ပတ်မှုအခြေအနေကိုလည်းတွားပြီးတော့ကြည့်မယ်ဆိုလို့ရှိရင်လည်းအဆင်ပြေနေတယ်။ဒါမှမဟုတ်လို့ရှိရင်တော့လုပ်ငန်းရဲ့တန်ဖိုးမြင့်တက်မှုတွေပေါ့ဒါအဲ့ဒါဒီငွေကြေးနဲ့ပတ်သက်ဆက်ဆက်ပြီးတော့ကျွန်တော် financial ဘက်မှာတွားပြီးတော့ဆက်ပြီးတော့စဉ်းစားမယ်ဆိုရင်လည်းရနိုင်တာပေါ့နော်။အဲ့တော့ဒီနေရာမှာတော့ကျွန်တော်ပြောချင်တာငွေလည်ပတ်မှုအခြေအနေကောင်းလားမကောင်းလားဒါပေါ်မှာမူတည်ပြီးတော့လည်းကိုယ့်ရဲ့ leadership အနေထားကိုကိုယ်ကဆုံးဖြတ်လို့ရတယ်။နံပါတ်3ကတော့ဝန်ထမ်းတွေကလုပ်ရည်ကိုင်းရည်သူတို့ရဲ့ performance ပေါ့သူတို့ရဲ့ performance ကကောင်းသလားမကောင်းသလားဒီပုံမှာမူတည်ပြီးတော့လေကိုယ့်ရဲ့ခေါင်းဆောင်မှုရေချင်းကိုကျွန်တော်တို့တိုင်းတာလို့ရတယ်။အဲဒီခါကျတော့ဝန်ထမ်းတွေရဲ့ performance မကောင်းဆိုကို leadership အားနည်းလို့ပဲ။အဲဒီခါကျတော့ဒါဆိုရင်ကိုယ့်အကိုပြန်ပြီးတော့သုံးသပ်လို့ရတယ်။အဲတော့ဒီနံပါတ်4ကတော့ဖောက်တယ်တွေကျင့်တတ်မှုရှိကြရဲ့လား။အဲတော့ဒီ customer ကိုဒီ complaint တွေတက်နေဆိုတာဒီဟာ leader ရဲ့ report card အဲဒါဒီကျွန်တော်တို့ breakthrough မှာဒီ mystery shopper ဆိုတာရှိတယ် mystery shopper ဆိုတာအဲ့လာပါလို့ဆိုလို့ရှိရင်ဒီစားသောက်ဆိုင်တွေဒီဟိုတယ်တွေအဲ့လာတော့ဝင် retail လုပ်ငန်းတွေဒါမှမဟုတ်ဒီ car showroom တွေဒီလိုမျိုးလုပ်ငန်းတွေမျိုးပါပေါ့နော်။သွားပြီးတော့အဲ့လာဒီ customer service နဲ့ပတ်သက်တဲ့ performance ကိုစစ်ပေးရတာပေါ့။ဒီမျိုးဟာမျိုးထားပါ။အဲ့တော့အဲ့ခါကျတော့ဒီ leader တယောက်ရဲ့ ability ကဘယ်မှာတော့မြင်ရလဲ။ဖောက်တယ်တွေကျင်းနေရတာပေါ့။ဒီလိုလေကျွန်တော်တို့လူစီဝိုင်းလုပ်ငန်းတွေမှာဥဆောင်နေကြတာမှာ။အဲ့ခါမှာလူစီဝိုင်းလုပ်ငန်းရဲ့ရည်ရွယ်ချက်ကတခုတည်းသောရည်ရွယ်ချက်ကအဲ့လာဖောက်တယ်တွေရဖို့နဲ့ထိန်းထားဖို့။ဖောက်တယ်တွေရဖို့နဲ့ထိန်းထားဖို့ကိုအဲ့လားဆိုလို့ရှိရင်အရေးကြီးတာအဲ့ပေါက်တယ်တွေကျင်းနေနေလို့မကျင်းနေရင်ကျွန်တော်တို့ကဟောက်တယ်အစ်စ်တွေရှာလိုက်ဆုံးသွားလိုက်အစ်စ်တွေရှာလိုက်ဆုံးသွားလိုက်ဖြစ်နေမှာအဲ့တော့ကိုယ့်ရဲ့ဖောက်တယ်တွေထိန်းထားနိုင်ဖို့ကဘယ်သူမှတာဝန်ရှိတယ် leader မှတာဝန်ရှိတယ်ဟိုမှာအခုကြည့်နေတဲ့မိတ်ဆွေမှတာဝန်ရှိတယ်ဒါအဲ့တော့ကြောင့်ကိုယ့်ရဲ့ခေါင်းဆောင်မှု ability ကိုတိုင်းရင်ဒီ legend နဲ့တိုင်းပါအဲ့တော့ရောင်းအပ်တက်လားမတက်လားငွေလည်ပတ်မှုကောင်းသလားမကောင်းသလားလုပ်ရည်ကံရေးကောင်းသလားမကောင်းသလားဟောက်တယ်တွေကျင်းနေမှုရှိရလားဒါနဲ့ပတ်သက်ပြီးတော့တိုင်းမှာဆိုလို့ရှိရင်ကျွန်တော်နည်းနည်းဟလာပြောတယ်ဒီကိုယ့်ရဲ့အဖွဲ့စည်းရဲ့ခေါင်းဆောင်မှုရည်ချင်းကောင်းကောင်းတိုင်းတာလို့ရမယ်လို့ဟလာဒီတိုင်းတာဖို့တော့ပေါ့နော်အခြေခံချက်လေးတွေရမယ်လို့ကျွန်တော်နည်းနည်းယူမိပါတယ်အားလုံးပဲကျေးဇူးအများကြီးတင်ပါတယ်